သမရကအတီးပြုတ်ပြထန်းလိုက်တဲ့အမျိုးဘာသာသာသနာစောင့်ရှောက်ရေးဥပဒေ၄ရက်အောင်မြင်မှုအခမ်းအနားကိုဒီကနေ့တဂုံမျိုးသစ်တောင်ပိုင်းပိရိကသုံးပုံနိဂေစတင်တိုက်ကြီးမှာအမျိုးဘာသာသာသနာစောင့်ရှောက်ရေးအဖွဲ့မဘာသာကဦးဆောင်ခြင်းမှာခဲ့ပါတယ်။အရဗေတရနာကိုအောင်သင်္ခါကတင်ပြပေးထားပါတယ်ရှင်။ အမျိုးသားဥပဒေအောင်မြင်ပါစေ။အမျိုးသားဥပဒေအောင်မြင်ပါစေ။ဓမ္မဘာသာကိုကြားသိစေသတည်း။လွတ်တော်ထဲမှာအောင်မြင်သောအတီးပြုတ်ပြဋ္ဌာန်းနိုင်ခဲ့တဲ့အမျိုးဆောင်ဥပဒေကိုအမျိုးဘာသာသာသနာစောင့်ရှောက်ရေးအဖွဲ့ကဥဆောင်တောင်းဆိုခဲ့တာဖြစ်ပြီးအမျိုးဆောင်ဥပဒေအောင်မြင်မှုအထိမ့်အခမ်းအနားကိုဒီနေ့ကျင်းပခဲ့တာဖြစ်ပါတယ်။လာမယ့်အထွေထွေရွေးကောက်ပွဲမှာ ပါတီတွေအများအပြားရှင်ပြိုင်ကြမှာဖြစ်တဲ့အတွက်အမျိုးဆောင်ဥပဒေကိုဖျက်ဆီးမဲ့ကိုယ်စားလှယ်တွေကိုမရွေးမိဖို့သတိပေးတဲ့ရွာမဆရာတော်ပြေးဖို့တဲ့တောင်းဝန်လာကိုလည်းအခမ်းအနားမှာဖတ်ကြားခဲ့ပါတယ်။အကောင်းဆုံးပြုပြင်ပြောင်းလဲပေးနိုင်မိသူများပါတီများမြောက်များစွာရှိနေပါသည်။နေ့ဤသူလူတို့အတွက်ပြောပြီးခဲခဲရင်ရာထားသောမျိုးဆောင်ဥပဒေဖျက်မိသူများဘာသာကြားလူမျိုးကြားအတွက် လုတ်ပေးနေသူဒေါ်လာသားများသို့သူများကိုရှောင်ရှားဖို့ကိုယ်စားလှယ်မရွေးမိဖို့အရေးတကြီးလိုနေပေပြီ။မျိုးဆောင်ဥပဒေဖြစ်ပေါ်ရေးအတွက်ဝိုင်းဝန်းကူညီကြသောနိုင်ငံတော်သမ္မတကြီးကိုလည်းကောင်းဥပဒေပြုလွတ်တော်ကိုယ်စားလှယ်များကိုလည်းကောင်းသမိုင်းတော်ကြီးပြုံသူများဖြစ်မှတ်တမ်းတင်ဂုံပြုဖို့လည်းလိုအပ်ပါသည်။ကိုယ်ကိုရပါတာကူးပြောင်းခြင်းဆိုင်ရာဥပဒေ လူဦးရေတိုးဝါနှုန်းထိန်းညှိခြင်းဆိုင်ရာကျန်းမာရေးစောင့်ရှောက်မှုဥပဒေမြန်မာဗုဒ္ဓဘာသာဝင်အမျိုးသမီးများအထူးထိန်းမြှင့်ဆိုင်ရာဥပဒေတလင်တမရဆနစ်ကျင့်သုံးခြင်းဆိုင်ရာဥပဒေစတဲ့ဥပဒေ၄ရက်ကိုအစိုးပြုပြဋ္ဌာန်းနိုင်ခဲ့ပြီးနိုင်ငံတော်တမရကလက်မှတ်ရေးထိုးထုတ်ပြန်ထားတာဖြစ်ပါတယ်။ဒါပြင်မော်ကျွန်းဆရာတော်ကြီးမိန်ကြားရမှာတော့လွှတ်တော်ထဲမှာအမျိုးဘာသာသာသနာကိုမ
ခွဲလိုက်တဲ့အခါရှုံးမှာပါပဲလွတ်တော်ထဲမှာအမျိုးသားလွတ်တော်တို့ပြည်သူလွတ်တော်တို့အဲ့ဒီနှစ်ယောက်ပေါင်းထားတဲ့ပြည်တော်စုလွတ်တော်တို့ဆိုတဲ့ဒီလွတ်တော်တွေထဲမှာအမျိုးသားရေးသွေးမရှိတဲ့ဗဇွန်လွတ်တော်ကိုယ်စားလှယ်တွေအဲ့ဒီလွတ်တော်တွေကိုများများကြီးရောက်မသွားအောင်ဒါအထူးသတိပြုပြီးတော့ရွေးချယ်ကြရမှာဖြစ်ပါတယ်အောင်မြင်မှုအခမ်းအနားကိုအမျိုးဘာသာတန်တနာစောင့်ရှောက်ရေးဆရာတော်ကြီးတွေအပြင်မဘာသာအဖွဲ့ဝင်အမြောက်များတက်ရောက်ခဲ့ကြပါတယ်အခုလိုအမျိုးဆောင်ဥပဒေအတည်ပြုပြဋ္ဌာန်းနိုင်ခဲ့တဲ့အတွက်အောင်မြင်မှုအထိမ့်မှအခမ်းအနားတွေကိုပြည်내နှစ်တိုင်း14ခုလုံးမှာဆက်လက်ကျင်းပသွားမှာဖြစ်တယ်လို့သိရပါတယ်ခင်ဗျာ